အရူပတတကသမတနာကထာနံသုံးသက်ပုံ9မျိုးတဲ့ခဲ့ဖတ်ကြည့်အောင်ယောဂီပုဂ္ဂိုလ်သညအလိုပဲဖတ်ကြည့်မယ်အပေါင်းလိုက်သုံးသက်သောနီးယုံနံအစုံအားဖြင့်သုံးသက်သောနီးခနာမတီသောအားဖြင့်သုံးသက်သောနီးအစဉ်အတန်းအားဖြင့်သုံးသက်သောနီးဒိဋ္ဌိကိုခွာသောအားဖြင့်သုံးသက်သောနီးဒါဆိုရင်သူ့ရဲ့အတွဲလေးကိုမြင်လို့ရလားကလာပကြတော့အပေါင်းလိုက်သုံးသက်တယ်။ယမကကြတော့အစုံအားဖြင့်သုံးသက်တယ်။ဟုတ်ပြီနော်ဒါဆိုရင်ဒါတွေယူလို့ရသွားပြီ။နောက်တစ်ခုခဏမြတည်သောအားဖြင့်သုံးသက်မယ်။အစင်အတန်းအားဖြင့်သုံးသက်မယ်ဒါတွေဖြစ်သွားပြီ။ခွာလာအဲ့ဒါပြီးရင်အဲ့တော့ဖြစ်ချင်တာက၄ပြီးရင်လိုင်းလေးကြားထားလိုက်။ပြီးရင်ခွာမှာတဏှာကိုဒိဋ္ဌိကိုခွာသောအားဖြင့်သုံးသက်မယ်။မာနကိုခွာသောအားဖြင့်သုံးသက်မယ်ပြီးရင်တဏှာကြတော့ခွာတယ်လို့မသုံးဘူးတဏှာကုံအောင်တဏှာမဖြစ်အောင်သုံးသက်နေတဲ့ဟုတ်ပြီနော်ဒါလေးတွေကစိတ်ဝင်စားစရာပိုကောင်းပါပြီနော်တဏှာကုံအောင်မဖြစ်အောင်သုံးသက်တယ်ဒါဆိုရင်ကျန်တဲ့အချိန်လေးနဲ့ကလာပနီးလေးစလိုက်လာမယ်အပေါင်းလိုက်သုံးသက်တော်နေအဲ့ဒီမှာဝိသုဒ္ဓိမေကထာ၌ဆိုတော့သဘင်းစွာလိုင်းတားမယ်လေကေတာပေါ့နောက်ဆုံးဘယ်အထိလဲအုံနောက်အထိဆိုတဲ့ကပထဝီကုဋ္ဌာသ20မဟုတ်ဘူးလားအဲ့ဒီမှာသဘင်းတို့သည်မမြဲကုန်၊မွေးညင်းတို့သည်မမြဲကုန်စသည်ဖြင့်ခြေတက်လက်သက်၊သွား၊ရေတူရေပနောက်ဆုံးမထလုံကံဆိုပြီးအုံနောက်အထိကေတာနဲ့စမှာဟုတ်တယ်လားမထလုံကံလို့ပြောလိုက်လို့ဘာမှလည်းမသိမျက်စိပြူးသွားတယ်သဘင်းစွာကေတာလေမတလုံးကန်ဆိုအုံနောက်မဟုတ်ဘူးလားကေတာလောမနခဒန္တာတဆောကနေနောက်ဆုံးဘယ်ထိသွားမှလဲမတလုံးကန်ဆိုတဲ့အုံနောက်အထိအဲ့တော့မသိတော့ဘူးမသိတော့လဲသဘင်ပဲပေါ့သဘင်ကနေစသဘင်ကနေဘယ်ထိအုံနောက်အုံနောက်အထိသုံးသက်တဲ့နေရာမှာတဲ့သုံးသက်ရာ၌ဖြစ်ပေါ်လာသောနန္တရားတို့သည်၎င်းတဲ့နော်အဲ့ဒီနန္တရားတို့သည်ဆိုတဲ့အတွက်ကြောင့်သဘင်ကိုသုံးသက်တဲ့အချိန်မှာဖြစ်ပေါ်လာတဲ့နန္တရားသည်မွေးညင်းကိုသုံးသက်တဲ့အချိန်ထိမရောက်ဘယ်မှာပဲကုံသွားလေသဘင်မှာပဲကုံနေစသည်ဖြင့်မွေးညင်းကိုသုံးသက်တဲ့ဟဲ့လားဒီနန္တရားသုံးသက်တဲ့အချိန်မှာဖြစ်ပေါ်လာတော့မမြဲစင်းရဲ့အစိုးမရလို့သုံးသက်နေတာရုပ်လားနံလားနံမမြဲစင်းရဲ့အစိုးမရဆိုတာဒီသဘင်ရဲ့မမြဲပုံစင်းရဲ့ပုံဆိုတာဇေယုတ်အဲ့ဒီပေါ်မှာသုံးသက်နေတာကနံအခုရုပ်ကိုသုံးသက်ပြီးတော့အဲ့ဒီသုံးသက်တုန်းကဖြစ်ခဲ့တဲ့နံလေးကလေရုပ်သဘင်ကိုသုံးသက်ချိန်မှာရှိတဲ့နံဒီမွေးညင်းကိုပြောင်းပြီးသုံးသက်တဲ့အချိန်မှာမရှိဆိုအဲ့ဒီလိုအပေါင်းလိုက်ကြီးဆိုတာရှုတော့မှာနားလေပြီနော်တခါအုံနောက်ကိုသုံးသက်တဲ့ရုပ်တွေဒီလေအုံနောက်ကိုသုံးသက်စင်မှာပဲချုပ်သွားတယ်နောက်တပါးသောအဖို့ကိုမရောက်ဒါကြောင့်နဲ့ထိုမှတပါးသောအဖို့တို့မရောက်မူ၍တဲ့အပိုင်းပိုင်းအကန့်ကန့်ဖြစ်ကုန်လျက်လောလောဘူးသောအိုကင်းထဲ၌ထဲလိုက်သောနှမ်းတို့သည်တစ်ဖြက်ဖြက်မိကုန်လျက်ကွဲပြဲသွားကုန်တကဲ့သို့လို့ပြောတဲ့အတွေ့အဲ့ဒီလောလောပူကနေပြီးတကဲ့သို့ထီးဒီလက်သေးခွင်းနဲ့ထည့်ဥပမာမဟုတ်ဘူးလားဒါဆိုရင်အပိုင်းပိုင်းအကန့်ကန့်ဖြစ်ကုန်လျက်ပြဲကုန်ဤဥပမာလက်သေးခွင်းနဲ့မှကြံရင်ခဲ့မယ်ရှင်းမလား
Now the chujang, babit, eri nanu gorain le, mamye gong, tongta de nanu gorain le, mamye ba, sinye ba, adamo ru, tongta de suro, dadi kalaba, abanga de, tongta de sa, da, tongta de gochata. Tongta de gochata ma, patawina se ubiayin, jene abo senego, duduwe, dezo, wayo yo, tijai me bore, ke, now the aria wanda gacha, we don't even met her night, yabo biova soja.Ria wanda gatana yabo mare. Ruba tataka we. Kunabado tana. Ria wanda gatama. Good ruba tataka. So you're a punta tata. Jamada yoti.Kunabadotanama, Jodi Menesia, so me yalo, don't that care, Nanda Yadi, a sago, she sago. She don't that sago, now don't that sega, hala balole, shumala dave. She sago, now say net, don't that dave. Dale don't that dave, mohola. Hala, she ga, jogo, don't that de nan sago, now nan sega, we better not shoe like that. The Wabino, Adilu, shoe daddy.A pound like this, shoot a look, call a bar, not a wee. Attakata say I am much checkly, dear. A teba, pia sobo, nemu, and it. Now, don't attakata say I am much as a bay, attakata say I.Shema Bodogotaga, Gunaga, without him, Mono, without the Kata, Aria want that Kata, Arima Piasu Jare, Nea Mare, Aria want that Katama Piasu Jetti, Poye Tintore, Rubalule, Ruba Tatakao, don't that say no, she get it, Nande go, now Nanga, Tianbiro, don't that day, put Tintora about it, okay, Yemaga, Yona, so Argent, don't that on me.Yinzang Chalame. Ala, Yonan Song Nusure Drejang, Namatika, Paditande Sudi, Avi Panchare Yosui, Guna Huama Dugere, Adana, Niki Benan Nine, Tonta Kere Yogo, Yogo, Tonta De Nango, Nang Nanga, Manyesi Adalu, Tonta De. Now the car, where you're watching a man Avi, Sadikin Dwarone, Sepame, Ayue Yicho Yogo.Hara Maya Yogo, Uru Maya Yogo, Gamaza Yogo, Seda Tamotan Yogo, Jameda Yogo, Nancy, and now she's a now say next shooter. So are they learning Charlie Luke?Eri, yo, muya, you, libido, shoe, need a sago, mshula. Eri, sago, let, joare, muya, y, lane, muya, you, let, shoe, let, sago, rangale. Ala, mamielu, don't then, she sago, now say, ne, shoes, that, a song, and one, it, now, the chair. Kanika, ni, kanamia, dido.Yogi, so we are let the green point line, but it and the Sudi, Pansado, Yogusa, Linda. Daga, the Yogle, the Kuya, Mamievo, don't that day say say go, now say ne. Ari, now say, like you need a say go, now say, Sadi, Benetelaudi, Dwales of Jinsen Marti, Dwale, get Nins on the Adiro, Linda, me, a UA, you show Yogole, Dida, me, since it.B, Tameda Yogole, T. Dime, a sinzin, Erilu Same, Edo, Yogo, they see those same mass, are you?
အဲ့ဒါကိုနောက်ဆုံးအဲ့ဒီဟာလေးကိုတခြားတရားနဲ့တားမယ်ဤသို့ယုတ်ကိုသိစီသောစိတ်မှစ၍လေးချိန်၅ချိန်သောစိတ်ကိုတုံးတက်ခြင်းသည်ခဏညတည်သောအပြည့်တုံးတက်နေမည်စာမေးမေးခွန်းနေနဲ့ခဏိကနေခဏညတည်သောအပြည့်တုံးတက်သောနည်းကိုပြောပြပါလို့ပြောရင်အလားဒီပဋိသင်္ဍေသုတိအပြည့်ပိုင်းခြားတဲ့ယုတ်တွေကမှတစ်စင်းအရွယ်ရင်းချုပ်တယ်နောက်ဆုံးဇမတာယုတ်အထိဟုတ်ပါလား ရှင်းဆောင်ချက်လိုက်လက်သေးခွင့်ဖွင့်ခဲ့မယ်ပဋိသင်္ဍေသုတိအခြင်းကနေစမယ်လိုင်းသားခဲ့အဲ့ဒီတော့၁၁ခုမြောက်အထိနောက်ပြီးရင်၁၁လိုင်းသားအရွယ်ရင်းချုပ်တယ်နောက်ဆုံးကျော်လိုက်ဓမ္မတာယုတ်နှခမ်းတတ်တော့မယ်ဒီနေရာမှာအစဉ်တန်းအပြင်သုံးသက်တယ်ဆိုတာဘယ်လိုလဲဆိုတာဆက်ကြည့်လိုက်ရအောင်ဓမ္မတာယုတ်ကိုဆိုပြီးတော့ဓတ္တမမြောက်၁၀ခုမြောက်စိတ်ကိုပါတယ်လေ၁၁ခုမြောက်စိတ
င်ပိလိုက်နှခမ်းတတ်တော့မယ်အဲ့ဒီမှာဆက်ကြည့်လိုက်ဝိပဿနာဆက်ကြည့်မယ်ဤသို့ဝိပဿနာအစတနေ့လုံးစိတ်တွေကိုဇက်တိုက်ဇက်တိုက်တစိတ်ချုပ်တိုင်းတစိတ်သွားနေအဲ့ဒါစိတ်တနုပဿနာပဲရောက်ပြီလားမရောက်ဘူးလားရောက်သွားပြီဆက်ကြည့်အောင်ကျွန်တော်တို့အဲ့ဒီလိုပြနေကျွန်တော်တို့မှာဘာကိလေသာမှဂျားမဝင်တော့ဂျားထဲမှာကိလေသာဝင်သွားရင်လေအဲ့ဒီစိတ်ကိုထပ်ပြီးတော့သုံးသက်ဒါကြောင့်အကုသိုလ်ဖြစ်သွားလို့စိတ်ထဲမညှင့်သွားနဲ့အကုသိုလ်ကဖြစ်မှာပဲခုမှဖြစ်တာမဟုတ်ဘူးအကိုကမဖြစ်ချင်တာမကောင်းမှန်းသိတော့မဖြစ်ချင်တော့ဒါပေမဲ့ तू ဖြစ်လာရင်အဲ့ဒီဖြစ်သွားတဲ့စိတ်ကိုသုံးသက်လိုက်ရက်သွားပြီဒီတိုင်းလေအကြောင်းပြင်တစ်ခါပြန်ဖို့လားသုံးသက်သုံးသက်သုံးသက်သွားရင်အကုသိုလ်ရဲ့ဓာတ်ပေါက်ဘလောက်တော့ဝင်နေတယ်လေဖြစ်ကြောဘလောက်ရှိလဲဆိုတာသိလာရင်အဲ့ဒီတော့မှသူ့ရဲ့အပြစ်ကိုမြင်မယ်သဘာဝသိမယ်အပြစ်မြင်မယ်မုန်းမယ်ဒါမျိုးတကယ်မလို့ခြင်းဘူးတကယ်လွတ်မြောက်ခြင်းလာမယ်အဲ့ဒီလိုဆက်တိုက်သွားမယ်ဆက်မယ်ဝိပဿနာဆက်ဆက်ဖြင့်တနေ့လုံးတော်လေသုံးသက်ခြင်းငင်းဆောင်လေးချက်လိုက်ပြီးတော့မှအထကထဆရာရဲ့မိတ်ဆိုချက်ကိုဆက်ပြောမယ်။ဆယ်ခုမြောက်စိတ်၌သာလင်သုံးသက်ခြင်းကိုရတတ်ပါသည်။ဘုရားသခင်ကဲအဲ့ဒါပြီးရင်လိုင်းပိတ်ထား။ကျွန်တော်တို့မနေ့ဖန်ကြတော့မှအဲ့မှာ96ဆိုတဲ့ဒိဋ္ဌိကိုခွာမယ်၊မာနကိုခွာမယ်၊နိကန္တိဆိုတဲ့တဏှာကိုအောင်ရှုတာတွေဆက်ကြည့်ရအောင်။ဝိသုဒ္ဓိမဲ့တရားတော်သင်ရင်နဲ့ယဟန်ဖြစ်တဲ့သူဆိုရင်ဟာလာတောထွက်ရင်လည်းထွက်တယ်တဲ့မထွက်ရင်ပါတဲ့လူတော်၎င်းထွက်တယ်တဲ့အခုကျင့်စဉ်နေပါလာပြီကျွန်တော်တို့ကလူဖြစ်ပြီးသားဆိုထွက်เสียဘာမှမရှိဘူးเนาะဟာလာတောထွက်ဖို့ပဲကြံတော့တယ်ကဲဆက်ကြိုးစားတော့ကြအောင်ဒါမျိုးခုံလေးတင်းလိုက်တာဆထားလိုက်တာဆအဲ့ဒီမှာဖြစ်တဲ့ရုပ်ဒီဒီပဲရုပ်ကိုမရအောင်သုံးသက်သွားလို့မရအောင်လားမတည့်ရလိုက်ပြီခုနားထောင်တဲ့ရုပ်ဒီအဲ့ဒါလက်အုပ်ချီတဲ့ရုပ်ကိုမရအောင်စသည်ဖြင့်သုံးသက်သွားလို့ရတယ်နော်